ถ้ามันมีการมันมีการอะไรแต่ชิคกี้พายอะไรชิคกี้พายเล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 
ဟုတ်ပြီဒါဘယ်ဘယ်6တော့ည6တော့အဲ့ဒါဘယ်ချီဖနောင်6တော့ဝါအဲအဲ့လိုလားဟုတ်ပြီအဲ့ဒါ6တော့ဟုတ်ပြီလက်ကတာဟင်းတာနှုတ်သီးဟင်းတာနှုတ်သီးမသိလားဟုတ်ဟင်းတာနှုတ်သီးဟုတ်ဒါဟင်းတာနှုတ်သီးဟုတ်ဒီလိုဝိုက်တာကဇေယောတော်လက်ပြည့်ဇေယောတော်လက်ပြည့်အဲ့လက်ကအရေးကြီးဟုတ်လားဒီလက်ကိုဒီလိုရှင်းမျက်နှာနဲ့တက်တက်ထားဟုတ်ပြီဒီလိုလေးဇေယောတော်လက်ကလေးကိုပြည့်ခေါင်းပေါ်နဲ့လိုကျော်အဲမျက်နှာရှိကိုဒီလိုအောက်ကိုချချချပြီးတော့အဲ့လိုရှေ့ကိုကြော်ကြည့်လိုက်ကြော်ကြည့်ကြော်ကြည့်လိုက်လို့အမြုပ်ထွက်ခင်အဲ့ဒါနှမ်းစီအမြုပ်မထွက်ရင်ပဲစီဘောကအေးအဲ့ဒါရော့ဘာဒီပြုတ်မှလည်းမသိဘူးဟာဟုတ်လားကောင်းကဲအဲ့တော့မင်းတဲ့မင်းဆက်မယ်ဟုတ်ထရကျူမယ်ဟုတ်ငါအားလည်းခေါ်စားငါမအားလို့လည်းမဟုတ်ငါအားလည်းခေါ်လိုက်စားအဲအဲ့တော့ကောင်းမလေးခေါ်ရမယ်ဆိုတော့ရိုးရိုးမခေါ်ဘူးအဲဘိုးရိုးတော့မင်းဖင်းထောင်းခေါ်လို့ဟဲ့ကောင်မလေးဒီဘက်လေသားအဒီဘက်လေသားမှာဟဲ့မဲ့တူပြောမဟုတ်မှန်တယ်ဆိုရောလက်သမီးခေါ်ပါသူဆိုင်ကြာနှာရီချီဒုက္ခအဲကောအဲ့လိုပဲသူတို့မျိုးကောနှာဘူးမျိုးတွေပါလေမို့မို့ပါလေမို့မို့စာနဲ့နဘေးနဲ့ဟဲ့လိုခါလေတို့တော့ဇင်းရလေဤခါလေတို့မှာလေသမီးမလေးအဲ့ဒါလေးပြောတာခါလေတို့ရတယ်မင်းနေအောင်ရတယ်အပြိုစစ်ရတယ်အပြိုမစစ်မရဘူးလာအားကြဲများတယ်လေကြီးကလည်းဟုတ်တယ်နေမထိတော့မထရသေးအားလည်းထားအောင်အပြိုစင်ရအပြိုမစင်မရနဲ့အားအားအဲအချောက်ကြီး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 အမေလိုအချောက်ကြီးပါလားမင်းအချောက်ကြီးတယ်မေအားအားနဲ့လို့ဟုတ်တယ်တွတ်ကျင်တယ်ပါလေမို့မို့ခါလေတွတ်တွတ်ဖမ်းပြလာဟောခွေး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 တယ်ဒီကိုမထီရလေသူကအရင်ဟိုဟာဖြစ်ပါလေမို့ခါလေတို့တော့ကောင်းပါလေရားတယ်အကုတ်လို့ပြောလိုက်စားရားတယ်အကုတ်ရားတယ်အကုတ်ကဲနောက်ကဆိုင်းဆရာတို့မင်းသမီးလေးကမယ်ပြုတ်တီးဟုတ်ပြီတီးတီးပေါ့ဟာရက်တက်တယ်ဟာရက်တက်တာကောင်းပြီကျွန်တော်ဆိုတော့တရားရမှတရားစားရတာအဲ့တော့လက်ကလေးကအဲပွားပွားဘူးဘူးဖောင်းဖောင်းလေးနမဖင်လေးကြာနေတာပဲနမဖင်နမဖင်ကဒီလိုမျိုးလေးလားဟုတ်ဘူးဟိုကနေပို့တူတယ်ဟုတ်ပါအဲ့တော့တရှင်းလေးနဲ့နှုတ်ဆက်ပြရစီအဲ့လိုမျိုးလေးတ
အချင်းလေးနဲ့နှုတ်ဆက်မယ်ဆိုတော့နှုတ်ဆက်ကြည့်ပါဒီနေရာလွတ်ရအောင်ပဲဘဝပါဖျောက်နေမလိုက်နဲ့ငါတကောင်တဲ့ဥစားကြက်မင်းတို့မလိုက်နဲ့မင်းတို့လည်းငါအတန်လေးပဲရောက်ရတော့မှမသိဒီနေရာလွတ်ရအောင်ပဲဘဝပါတို့ရာကိုတွားနေရမယ်ဘဝပါအချစ်ဆုံးရင်ထောင်နဲ့လိုက်အောင်မလားမင်းတို့ဘာလို့ကလေးပါရှောက်ခေါ်နေသူတွေကလည်းအပေါ်များရှိမလားသူကတော့နှလုံးနေထိုးလို့ကဲအဲ့တော့ကိုကြီးရမင်္ဂလာရှိသောချိန်ကပါရှင်မင်္ဂလာရှိပါဗျာကဲဘောက်ဘောက်ဘောက်ပြဘောက်ပြမခေါ်ဘူးမခေါ်ဘူးသူကခေါ်နေလို့တော့ခေါ်တော့မှလားကဲကိုပေါ့ကျော်ဟာဟာနှုတ်ဆက်တာဘာပြောကျင်တော့ပြောနှုတ်ဆက်တာပါရှင်ပြောတယ်ရှိလားပြောကဲလုံးမရှိမခေါ်နဲ့အားလေတော့မဟုတ်ဘူးအဖေရဲ့ဘာကောင်မလေးဟုတ်ကလေးဟာလို့တပြတ်စာကနေမဟုတ်ဘူးမဲ့ဘာကောင်မဲ့ဘာဖြစ်ချင်လို့ပြောအကျဘာမျိုးပါဘူးဖျောက်မဲ့တတိရှိတာရောတတိရှိရပေါ့ငါမင်းသမီးဖက်လမ်းမယ်မင်းရောမလားပြောအမလဲကိုကိုတော့စားတယ်မရှိလို့မင်းရောတတိမရှိလို့ငါကြောက်ကြည့်ရင်ကိုတော့စားတယ်မရှိလို့တွေ့ရောမယ်လို့လှုပ်ရှုပ်ပါအဲ့ငါဖက်နာမှာပေါ့ကွာမင်းရလေလူရှင်လုံးနဲ့တွေ့တော့နည်းဘာတဘလူသေးတွေ့တယ်နည်းဘာမကြည့်နိုင်ဘူးလားမကြည့်နိုင်ပါနဲ့အဲ့ကြည့်လို့ကလာမကြည့်နဲ့တေးသွားမယ်ဘာကောင်မတော်ကိုက်ပေါက်လိုက်မယ်ဆွတ်ချုပ်လိုက်မယ်ပူကြည့်ကြည့်နေငါ့ကိုကြည့်ရောအဖေကြည့်လေကြည့်ပေါ့ညီကြည့်ကြည့်နော်ဘာဖြစ်တော့ငါဘာပြောလို့လို့ကြည့်ပါကလေးချောက်ပါလေကလေးဟဲ့တက်တီလည်းမရှိဘဲနဲ့ချောက်ကြည့်ရဘူးကြည့်ကြည့်ကြည့်ပါပဲကြည့်ပါပဲကြည့်လေလူကိုမြင်ရင်ဘူးကြည့်ကြည့်လို့နေတတ်တယ်သူရဲ့ဘယ်လိုပဲလို့ပြောရဖြစ်တဲ့ကျုံရင်လည်းမတော့ခွဲဒီကောင်ပါလေကျုံပေါ်ဘယ်လိုသဘောထားလဲမကြည့်လို့ကြည့်လို့ကြည့်တာလေးကရင်မတမျိုးလာတယ်ခက်ခက်ခပ်ပါတယ်ခွဲရှက်ရှက်ရှက်ပါတယ်ခွဲသူနဲ့တီလည်းမတီပဲနဲ့ကျွန်တော်နဲ့ဘာမှမဆိုင်ပဲနဲ့ရဆောက်ထိုးကမကြည့်လို့မကြည့်နဲ့ဒီမှာမင်းသမီးပြောပြရစီ။ဘာပြောမှလဲ။ဟိုကောင်ကိုသိနေပန်းလိုက်ကွယ်။မလေးဟဲ့ခုမှပဲမျက်နှာတရတယ်ငါ။ကဲဘယ်ပါကြရင်ဒါပြန်လာမဟုတ်ဘူးအာမငယ်နဲ့။မအာမငယ်ဘူး။ဒါရွာမဟုတ်တရာ။တရာ။ဟုတ်တရာ။တို့အလှူရှင်တွေ။တရာရွာကအော်ကဲပါလာအပေးတာပဲထွက်ချင်းစင်းတင်ရှိပါလေ။ဟိုဖဲလေခုမှနေရာရတယ်။တော်တော်လေးရပါဘူး။အမေ။ကဲနေနေတော့ပြန်ပြီးရောဘူး။ဟိုပဲရှင်းနေတယ်နော်။အေးကဲပါကဲတော့ကိုပါကြရင်ယူရတယ်ဗျာတတိဖြာဖြာနဲ့ပြေဆုံးပါစေတဲ့ဟဲ့လားဟုတ်ပါတော့ဒီနေ့ညမှာလူတွေတာသနာအလှတကာကြီးအော်ဒါကတိတ္တရကာကြီးပေါ့ကတိတ္တရကဒါကြီးကမာရီအများကြီးပါကတိတ္တရကဒါကြီးကမာရီကတော့အများကြီးပါတဲ့ဟဲ့လားအဲ့တော့နာမည်လေးဖတ်ချင်သေးတာဖိတ်ထားလေးပေးလိုက်ပါဦးညွန့်တဲ့တော်မြတ်ရှင်တို့ရည်စူးပြီးတော့တာသမီးတွေကြီးတွေအများကြီးပါနော်အဲ့ပါအဲ့ရောက်ပြီဖတ်အဲ့တော့ကတိတ္တအလှတရကာကြီးဦးညွန့်တဲ့ကတိတ္တအလူတရကမကြီးကတော်မြတ်ရှင်တို့အားရည်စူးပြီးတော့ဇေယတော်ဥဝိစိတ်တအားတဲ့မူတာကသားအလူတရကကဥယဝင်စိန်တမီးအလူတရကမှဒေါ်တန်တန်ထိုက်အလူတရကဥညီဝင်စိန်အလူတရကမှဒေါ်နင်းနင်းခိုင်အလူတရကဥမြဝင်အလူတရကမှဒေါ်ဝီမြင့်ကိုစန်းဝင်းကြီးကိုဆန်းလင်းကြီးကိုကျော်ကျော်လွင်မြင့်ဒီမောင်အောင်ဖုန်းကမကျေစင်ဖြူမယွန်းယွန်းမအီအီသိမ့်မအီအီသိမ့်ရွှေညီကိုမိသားစုတို့မာတဲ့မျက်နှိပ်ပံကိုရည်တန်အာယုံပြုတ်ပြီးတော့အလှတစ်ခုပြုတ်လောက်တာပါတဲ့ဟဲ့လားအဲ့တော့သာနာအလှတကလည်းအလှမရည်အလှတော့မင်္ဂလာပွဲကြီးဘုံမတို့ကတော့တစ်ခေါက်တစ်ခါရောက်ရှိလာပြန်ပါပြီရှင်ဟုတ်ပြီအဲ့တော့တစ်ခေါက်တစ်ခါရောက်ရှိလာတာဘာလို့လဲတဲ့ဒါရှေးဘွားတော်ကရေစစ်တွေရှိလို့ဒါဟောင်းညမှာအားလုံးကလာရောက်ပြီးတော့ဆုံတွေ့ကြတာဒီလိုဆုံတာဟုတ်တယ်ဟောဒီနေရာကြီးမှာအားလုံးကရေစစ်တွေရှိလို့လာရောက်ပြီးတော့ဆုံတွေ့ကြတာပါရှင်ဒါကြောင့်မို့ဟောဒီပရိသတ်တွေအားလုံးနဲ့ဘုံမတို့ဆိုတာမစိမ့်တော့ပါဘူးတဲ့အားလုံးကမိသားစုဝင်တွေဖြစ်ကုန်ပါပြီရှင်ဒါကြောင့်မို့ဘုံမတို့အခုကြပြဖြော်ပြနေရတဲ့အညစ်သမင်းကြီးကတော့မိသားစုအညစ်သမင်းပါပဲလို့ပြောကြည့်အောင်လားရှင်လှုပ်လိုက်ဆိုင်ရန်ကုန်ဝင်းပေါင်းစာဆိုရှင်တင်းပြလို့ဖြစ်အမောတင်းဘုံမအညစ်သမင်းပြောပြောရှင်မိသားစုရဲ့အညစ်သမင်းပါပဲရှင်ဘုမအညိတမင်းပြောပြောရှင်မိသားစုရဲ့အညိတမင်းမာရရှင်အိတ်တန်ကနေသွေးညရောရောညစ်တာသူဖို့လဲစားတော့ဘန်လာဘန်လာနေသွေးညရောရောညစ်တာမောင်ဖို့လဲစားတော့အိုးယေရှုတတိအချစ်စိတ်အချစ်မဲ့တဘောဟေးမလေးရဝေးဝေးဟိတ်တန်ကနေသိညရောရောညစ်တာသူဖို့လဲစားတော့ဘာသာဘာသာနေသိညရောရောညစ်တာမောင်ဖို့လဲစားတော့အာယေစံတတိအချစ်စစ်အချစ်မဲ့ဘောလာလာလာ
Dah lihat, ayah jadi walaupun kiri, no? Jodoh mana ni, lalu dua.